ีโลยกติ้วซองเนี่ยสว่าแล้วโอ้เทน่าล่ะแทกูบ่เนาะปฐมเทน่าล่ะอ๋ออะเราก็ไม่เข้าล่ะพูอะอะโลดีคาแรคเตอร์แหละดิดิเราไม่เข้าล่ะพูโลเทน่าだแม้แต่แค่ดิทรีลาแล้วถั่วแล้วถั่วฮะคาแรคเตอร์อีอ่ะอาจารย์สายโลตลอดไม่ได้คนในวินเนี่ยแหละไทป์เนี่ยแหละไล่เตอ่ะพี่ว่าโหตะแค่โหมูปิ๊ดเนี่ยบ่เนาะตะแค่ดิแท้มายังยังไม่ได้โหดิเมคเลไรเนาะดิโลดิโลหลุမျိုးบ่เนาะโหเผ่อเล่จ๋าเลยโลจินจ๋าเลยเออだแม้แหละโหโลจินไปแม้แหละบ่เนาะอยากจ๋าลิบักก็อีเบก้าวหมู่ชิ่นี่ไปปูจ๋าတော့ไม่ขึ้นน่ะเลยเมคเลบักก็แม้ไอ้ชิ่ชิ่บักก็แหละบลาวတော့ชิ่บีบลาวတော့โหบลูပြောมั้ยแหละโหဖေယူဆိုင်လဲဆိုတာညာကိုလဲဒီပြိတက်တွေအမြင်နဲ့လဲတည်တယ်ပေါ့နော်ဟိုတစ္ဆာရှိရရင်ရှိရရင်နောက်ပေါ့နော်ဒါပေမဲ့တဦးနဲ့တဦးငါတို့ဘာကိစ္စဘလို့အကြောင်းရဘလို့ပြဿနာပဲဖြစ်ငါတို့ဘရောမှလက်မလွတ်ဘူးလမ်းမခွဲဘူးဆိုတော့အတီလေးနဲ့အတီစိတ်လေးရှိရင်ဟိုဒီကဒီနှစ်ဦးပါပေါ့နော်ဟိုတတဲဟိုနှစ်တရာလဲဒီဒီစိတ်လေးနဲ့ပဲသွားနိုင်တယ်တစ္ဆာဖောက်တာမဖောက်တာတွေကဒါအရေးမကြီးတော့ဘူးပေါ့အဲ့ချိန်မှာဟောအဲ့တစ်ခုလေးပဲလိုတာပါအခုချိန်မှာပေါ့နော်များကအဲ့လိုဒရမာကားတွေအဲ့လိုဟောရာကားတွေကြိုက်တဲ့လို့ဆိုတော့ဒီဒရမာလေးကလည်းဟိုဒီထရိုင်လာကြည့်လိုက်တဲ့ချိန်မှာလုံးဝရှင်းနေထိစေတဲ့ကားလေးပေါ့နော်အဲ့အကြောင်းလည်းလာဖြစ်တာပါဟုတ်ခက်သားချက်တစ်ခုကတော့များတော့ကြဒီရုပ်ရှင်မိုင်းတို့အရန်ဟိုသဘောကျတဲ့လို့ဆိုတော့ကိုပိုဆန်းကလည်းဖိတ်တဲ့တော့ကိုပိုဆန်းကလည်းအရန်ကျေစုတင်တယ်လို့ပြီးတော့ဒီဒရမာကားကလည်းရိုးရိုးသားမဒရမာရင်းနဲ့မတူဘူးပေါ့နော်ဒီကားလေးကလုံးဝရှင်းနေဟိုလုံးဝထိပြီးတော့အရန်လောင်စိမ့်မဲ့ကားပေါ့အဲ့ဒီအတွက်ကြောင့်လည်းဟိုဒီကားလေးကိုအားပေးချင်လို့တက်တာပါဟုတ်အဲညာတော့ကြောက်လေအဲ့လိုမင်းသမီးတယောက်နေနေတွေဘာလို့စိတ်ထဲတော့မရှိဘူးပေါ့နော်ဒါပေမဲ့ညာတို့ဒီကားကိုအားပေးခြင်းနဲ့ဒီကားကိုခုလာကြည့်ရလဲပရိသတ်တယောက်နေနေပဲပေါ့နော်အဲ့လိုအားပေးခြင်းနဲ့တော့လာကြည့်ရပါဟုတ်ဟာအများကြီးညှော်လင့်နေတယ်ဘာလို့လဲဆိုတော့လေဒီထရေလာဆက်ထွက်ပြီးဒီထရေလာကြည့်လိုက်တဲ့ကလေဟိုခဏခဏလေးဒါပြည့်ဘာဖြစ်မလဲဒါပြည့်ဘာဖြစ်မလဲဆိုတော့ခဏခဏကြည့်ခြင်းနေရအဲ့ဒီအတွက်ကြောက်ဒီပရိသတ်တွေလဲဒီကားကိုအရန်သဘောကျမယ်အရန်ရင်ထဲထိစေမယ်ကားဆိုရယ်လဲထင်းနေပေါ့နော်ယုံလဲယုံကြည့်တယ်ဟုတ်တခါမှမမြင်ဘူးလေအာကိုနေဝင်းဒီလိုတေးဥဆောင်နေဆိုတာတော့ဟိုထင်နာတာထက်ကိုပေါ့နော်ပထမထင်နာတာအော်အဲ့လောက်တော့မဟုတ်လောက်ဘူးအဲ့အဲ့လိုဒီကာရက်တာလည်းဒီဒီလောက်မဟုတ်လောက်ဘူးလို့ထင်တာဒါပေမဲ့တကယ်ဒီထရေးလာလည်းထွက်လည်းထွက်ဟာကာရက်တာကြီးကအကျန်းစာကြီးလို့တော်တော်မိုက်တယ်ကိုနေဝင်းနဲ့လည်းတိုက်နဲ့လည်းလိုက်တယ်အာပြီးတော့ဟိုတကယ်ဟိုမူးပြင်းနေပေါ့နော်တကယ်ဒီထဲမှာအရန်အရန်မိုက်တယ်ဒီကားထဲမှာဆိုရင်အဲ့ကိုနေဝင်းရဲ့အဲ့ dialogue တွေလည်းအရန်သဘောကျတယ်ဟုတ်အဲ့အဲ့ကြောင့်လဲမမိုက်ချစ်ချစ်ကိုအရန်ချစ်တာပေါ့အဲ့လိုချစ်တတ်တဲ့ပုံမှာလဲမိန်းကလေးတွေကတော့ပို့ပြီးတော့ဟာညာတို့ဆိုလဲဒီအမားတို့တွဲကိုအရန်သဘောကျရတယ်အရန်အားကျရတယ်ပေါ့နော်တကယ်ချစ်တတ်တဲ့လူနဲ့တကယ်ကံကောင်းတဲ့တကယ်ဟိုမိန်းကလေးနဲ့တွေ့တာပေါ့နော်အဲ့ဒီအတွက်ကိုလဲဟိုဒီမိန်းကလေးတိုင်းတော့ဒီလိုဒီလိုလူမျိုးပေါ့နော်ဟိုဖြောလေးကြတယ်လိုချင်ကြတယ်အဲဒါပေမဲ့လဲဟိုလိုချင်ပေမဲ့လဲပေါ့နော်ယောက်ျားလေးဘက်ကဒီပဲကောင်းမှုချစ်နေပေးဖို့ကြာတော့မဖြစ်နိုင်ဘူးလေမိန်းကလေးဘက်ကမိုက်ချစ်ချစ်ဘက်ကလဲဘလောက်တော့ချစ်ပြီးဘလောက်တော့ဟိုဘယ်လိုပြောမလဲဟိုဖေယူဆိုင်လဲဆိုတာညာတို့လဲဒီပြိတက်တွေအမြင်နဲ့လဲတည်တယ်ပေါ့နော်အဲ့ဒီတော့ကိုနှစ်ယောက်လုံးလဲအားကြတယ်နှစ်ယောက်လုံးအချင်းကြီးကိုလဲအားကြတယ်ပေါ့နော်ပြီးတော့ကိုနေဝင်းတချင်းတွေကိုပဲညာတို့ကအားပေးလာခဲ့တာအခုကျတော့တေးဥဆောင်နဲ့ဒီကာရက်တာနဲ့အမိုက်စားနဲ့အားပေးရမယ်ဆိုတော့တကယ်တော်ရင်ခုန်နေပါတယ်ဟုတ်အဲ့ဒါချောက်ရလဲလေအဲ့မှကွာတယ်ပေါ့နော်ဒီဒီတက်ချစ်သူတက်တန်းလဲအကြာကြီးပဲအဲ့ချိန်မှာတုံးနဲ့တူကနားလည်မှုတွေဂယုဆိုင်မှုတွေဘလို့အခက်ခဲကြီးပဲရှိရှိပေါ့နော်အဲစိတ်ထဲမှာငါတို့ဘရောမလည်းတွဲမဖြစ်အောင်ငါတို့ဒီရောက်ရေးဆိုင်မယ်ဆိုရင်စိတ်လေးရှိဖို့ပဲလိုတာဟိုတစ္ဆာရှိရရင်ရှိရရင်နောက်ပေါ့နော်ဒါပေမဲ့တဦးနဲ့တဦးငါတို့ဘာကိစ္စဘလို့အကြောင်းရဘလို့ပြဿနာပဲဖြစ်ငါတို့ဘရောမလက်မလွတ်ဘူးလမ်းမခွဲဘူးဆိုတော့အတီလေးနဲ့အတီစိတ်လေးရှိရင်ဟိုဒီကဒီနှစ်ဦးပါပေါ့နော်ဟိုတတဲဟိုနှစ်တရာလဲဒီဒီစိတ်လေးနဲ့ပဲသွားနိုင်တယ်တစ္ဆာဖောက်တာမဖောက်တာတွေကဒါအရေးမကြီးတော့ဘူးပေါ့အဲ့ချိန်မှာဟောအဲ့တခုလေးပဲလိုတာပါဟောဟိုလေယောက်ျားလေးတယောက်ပြုပြပြောင်းလဲပို့ပို့ဆိုတာကလေတကယ်တော့မိန်းကလေးတွေကပြုပြပြောင်းလဲပြီလို့မရဘူးပေါ့နော်ဒီယောက်ျားလေးကိုယ်တိုင်ကကိုသူသူတမိုးထားတယ်သူဒီမိန်းကလေးကိုချစ်တယ်ဆိုရင်သူ့လိုလိုပဲပြောင်းလဲလာပါပေါ့နော်ဒီမိန်းကလေးတွေကလည်းသူတို့ပေါ့အများကြီးနားလဲပေးတယ်သူတို့ပေါ့အများကြီးချစ်ပေးတယ်ဆိုဒီယောက်ျားလေးကလည်းဒီတိုင်းမဲ့ကိုအော်ငါချစ်သူငါပေါ့နားလဲပေးပါလားငါပေါ့လဲတစ္ဆာရှိပါလားဆိုတော့စိတ်နဲ့ပဲသူတို့ကိုသူတို့ပြောင်းလဲသွားတာပါဟုတ်အဲမဆုံးသေးဘူးအဲခုတည်းလဲရေးစားမရှိသေးဘူးလို့ပဲပြောရမှာပေါ့နော်အဲ့လိုတကယ်လို့ချစ်သူထားတဲ့အချိန်ကြရင်တော့ส่งขึ้นมาเลยป่ะไอ้หลูอยากจ้างเงินเนี่ยฮะจ้างจ้างแล้วก็ซื้อเลยป่ะตอนนั้นเซเว่นขึ้นไหลตาเนาะเซเว่นนี่ยาโอเคဟုတ်ဘုံနဲ့ပေါ့နော်ဘာလို့လဲဆိုတော့ညတို့ဟိုညတယောက်แท้တည်းမဟုတ်ညတို့တစ်ဖွဲ့သားလောက်ကနေပြီးတော့အများကြီးစူးစားရတယ်ပြီးတော့ဒီပြိတ္တတွေဒီလိုအစ်စ်တွေကိုလက်ခံပြီးတော့ဒီလိုအားပေးလိုက်မယ်လို့ညတို့တကယ်မမျှော်လင့်တာပေါ့နော်ဒါပေမဲ့လည်းအခု၅ဘတ်မြောက်ရှိနေပြီအဲအဲ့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 အဲ
เนี่ยโอ้คอมมิวได้เพียงตะเผ่ต้าลงเลยโอ้ที่เฉยมาปูพี่แล้วโอ้เสียแท้แต่ไลน์ปอนอ๋องารู้ที่ตัดติซ่าริโอเลยปริตัดดิละขันไปบาล่ะงารู้อาไปบาล่ะสวยใส่ดิเนี่ยปูพี่แล้วเอ็งอาชิไลน์บ่ฮะอะตัวก็เลยเหมียวว่าดิน้าดิมาปอนแคสเตชอบได้ลูกดิเหมียวรู้โหลไปดิโหลจู้ซ้าနေเซลูกดิตัวปอนดิอ่ะอาตะคู่ดิอ่ะจู้ซ้าเองเหมียวรู้อติติมาเลยนั้นซ่าชื่อเดลั้นบรูบอกมั้ยลั้นปะไปมั้ยลูกดิเลยตะแกโหโหเจซุชินเนี่ยตะแกก้าวเนี่ยลูกดิอ้ายชื่อดิเลยสรอกตี้เสียจินเลยปอนเนาะลั้นไม่ช่อเสียจินบ่เลยสรอกดิแคสเตเนี่ยแคสเตมาแคสเตเนี่ยเหมียวก็เลยแคสเตเนี่ยปาลาสรอกตะแกแคสเตลาชอบได้ลูกตะแกลาเปียนได้ลูกดิอ่ะตะแกโหโจ้ซ่าได้ลูกตะแกตอได้ลูกเลยเวลาเปลี่ยนนะปอนเนาะไอ้ตัวแหละตะแกเต้นแต้นแล้วชื่อได้ลูกเลยอ้ายชื่อได้ตัวถัดไปแล้วโจ้ซ่าเสียจริงเลยป่ะฮะเอ่อเยข้องหน้าปอนเนาะบอกเลยสอปริตัดเนี่ยอ้ายหยาผิดละขันล่ะแล้วเหมียวดีกายมาสอเสี่ยม้าได้อ้ายไปเลยเสี่ยเสี่ยม้าได้อ้ายไปเอ่ออ้ายหยาผิดละขันล่ะดอบับบะเวผิดละขันล่ะไอ้อะไรนี่อยู่ปอนเนาะดังแม้เลยปริตัดเนี่ยฟีดแบคอ่ะอกงล้องละขันอกงล้องตัวอ้าไปได้ตัวกูเหมียวอกงล้องอ่ะเลยอินอ้ายชื่อไปอ่ะปริตัดตัวนาวตะเส้นนาวตะเส้นนี่เนี่ยบาริถัดพี่แล้วชาปะอ่ะมั้ยบาริพี่รู้จู้ซ้าไปชาปะอ่ะมั้ยสรว่าปูพี่แล้วเสียแท้ตันละเลยบ่ฮะ